မင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ရုပ်မြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင်ဖေကကူးစက်ခံရတယ်မှမသိရတယ်ပြည်ရင်းကူးစက်မှုလူနာသစ်တူထပ်မံတွေ့ရှိထားပါတယ်ထောင်းတို့မျိုးဆက်တန်ကြားအဖွဲ့ဝင်၃ဦးကိုဖျားပုံတရားရုံးကထောင်ဒဏ်တစ်နှစ်ပြည့်တန်ချမှတ်လိုက်ပါတယ်ပကံဒေတာဌာပနာဖောက်ခံရမှုဖျားရှစ်စုအထိရှိလာပြီးထတ်တိုးလာပွဲရှိနေပါတယ်ဒီသတင်းတွေနဲ့အတူထူးခြားတဲ့မြန်မာသတင်းကမ္ဘာသတင်းအားကစားသတင်းတွေကိုလည်းစူးစီးတင်ဆက်ထုတ်လွှင့်ပေးသွားပါဦးမယ်ရှင်ရှင်နိုင်ငံစူပါစတာရေလိုကောင်းမယ်အပါလေးချောရမယ်San Jimmy Apale con de sa Oh no Hot malati Miss Tai Titi Melo I'm a girl quality man Apale apale lo Si nang es all my girls Oh apale apale lo Si nang es na ke he like way Hey apale apale lo Si nang es look at me la Oh apale apale lo Si nang es that's the only way ဆေးမဲ့ဆေးပါလာရစ်ကအကူရောပါဆန်80ရာခိုင်နှုန်းပါဝင်တဲ့အတွက်ကိုရိုနာဗိုင်းရပ်ကျောက်တဲ့ဆေးပါအဲ့တော့အားလုံးဆေးနဲ့ဆေးဖို့လိုပါတယ် Life 8ဆေးနဲ့ဆေးပါဘယ်ကကူးစက်တယ်မှန်းမသိတဲ့ပြည်တွင်းကူးစက်မှုလူနာသစ်တူထပ်မံတွေ့ရှိခဲ့ပြီးသူနဲ့ဓာတ်ရိုက်ထိတွေ့သူ42ဦးနဲ့တဆင့်ခံထိတွေ့သူ73ဦးရှိနေပါတယ်တင်းတင်းစော်သတင်းပေးပို့ထားပါတယ်ရှင်ကျမရေဝကြီးဌာနရဲ့ဇွန်လ9ရက်နေ့ကထုတ်ပြန်လိုက်တဲ့အတီးပြူလူနာ2ဦးဆင်းမှာပြပခီးသွားရာဇွန်လည်းမရှိပိုးတွေ့လူနာနဲ့ထိတွေ့မှုလည်းမရှိဘဲနဲ့ပိုးကူးဆက်ခံခဲ့ရတဲ့လူနာတို့ဦးပေါင်လာခဲ့ပါတယ်အဲ့ဒီလူနာကတော့လူနာနံပါတ်245ဖြစ်ပြီးတော့သူကတော့စီဆိုင်မြို့နယ်ပါလောပါကဲအုပ်စုစိုက်ခေါင်ကြီးရမှနေထိုင်သူတဦးဖြစ်ပါတယ်လူနာနံပါတ်245ပြန်လာတဲ့လမ်းကြောင်းကိုပြောပြရရင်တော့မေလ19ရက်နေ့ကမြစည်းနားမြို့ကနေပြန်လာပြီးမန္တလေးတောင်တာမြို့တွေကိုကြောက်တင်ကားနဲ့ဖြတ်ပြီးပြန်လာခဲ့သူပါအဲ့ဒီလမ်းတစ်လျှောက်မှာတော့ကားပေါ်မှာပဲညအိတ်ခဲတယ်လို့သိရပါတယ်။အဲ့နောက်တောင်သားမျိုးကနေစီဆိုင်မျိုးကိုတော့ခီးတဲ့တင်ကားတစ်စီးနဲ့လိုက်ပါလာခဲ့ပြီးဇွန်လ21ရက်နေ့မှာစီဆိုင်မျိုးနဲ့စိုက်ခေါင်ကြေးရွာကိုရောက်ရှိလာခဲ့ပါတယ်။အဲ့လိုရောက်ရှိလာတဲ့နေ့မှာပဲနေအိမ်ကွာရန်တင်းထားပြီးတော့သူ့ကိုတခွဲနမူနာရယူဆစ်ဆီးလိုက်တဲ့အခါမှာတော့ဇွန်လ9ရက်နေ့မှာတော့ကျမရေဝကြီးဌာနကအတီးပြူလူနာဖြစ်ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်။လမ်းတစ်လျှောက်ထိတွေ့ခဲ့တဲ့သူတွေကတော့မြစည်းနားကနေတောင်သားမြို့ကိုပြန်လာတဲ့တစ်လျှောက်ကားပေါ်မှာသူ့ပါဝင်ကိုဦးလိုက်ပါလာခဲ့ပါတယ်။တောင်သားကနေစီဆိုင်မြို့နယ်ကိုပြန်လာတဲ့အခါမှာလဲလူနာနံပါတ်245နဲ့ထိတွေ့ခဲ့တဲ့သူတွေကတော့ရင်မောင်းရင်နောက်လိုက်နဲ့ပခုတ်ကူမြို့ကလာသူ6ဦးစုစုပေါင်း9ဦးရှိနေပါတယ်။နေမှာကွာရန်တင်းလုပ်ထားနေစဉ်အတွင်းမှာတော့မိသားစုဝင်9ဦးရှိတယ်လို့ပါလောပါကဲအုပ်ချုပ်ရေးမှူးရဲ့ပြောကြားချက်အရသိရပါတယ်။အဲ့ဒီသူပြောတာလည်းလို့ပေါ့ပြီးတော့အဲ့ဒီသူနဲ့သူပါတဲ့9ဦးသမှဦးအောင်လာဆိုတာတရားရှိရတယ်။အဲဦးလုံးလာနေဖုံးဆက်တော့သူနဲ့သူပါတာ9ဦးပဲပေါ့အဲ့ဒီသူတို့ရှင်းဦးကြတော့ဒီကျောက်ပတောင်ဒီကုန်းကားတဲ့သူတယောက်ဆိုတော့ဤတောင်တာမှာဆင်းခဲ့ပြီးတော့သူဟောဆက်ခါနဲ့အဲ့ဆက်ပေါ့တောင်တာမှာသူစီမပြန်သွားတာအဲ့လိုပဲဖြေသွားတယ်ဦးလုံးလာနေလည်းသူတို့ဖုံးရတယ်ကျမကြီးဌာနကတာဝန်ရှိသူရဲ့ပြောကြားချက်ရဆိုလို့ရှင်တော့လူနာရဲ့စိတ်အခြေအနေနဲ့သူ့ရဲ့ပြောကြားချက်တွေအရမကြီးနားကနေတောင်သားမျိုးကိုပြန်လာတဲ့လမ်းတစ်လျှောက်မှာပါလာတဲ့သူတွေစီလာတဲ့ကားတွေကိုပြန်ပြီးတော့စုံစမ်းဖို့လိုအပ်နေတယ်ဆိုပြီးလည်းသိရပါတယ်လူနာရဲ့တခွဲအဖြစ်ကိုမသိရသေးခင်လူနာနံပါတ်245ရဲ့မိခင်ဖြစ်သူကပြီးခဲ့တဲ့၄ရက်လောက်ကကြောက်ပရောင်းမြို့နယ်တီကုန်းကျေးရွာကိုသွားခဲ့ပါတယ်။အဲ့လိုသွားတဲ့အခါမှာသူနဲ့အတူတူလိုက်ပါသွားတဲ့သူကတော့73ရက်လောက်ရှိနေပါတယ်။လက်ရှိမှာတော့အဲ့လိုတွေ့ဝိုက်ထိတွေ့ခဲ့တဲ့သူတွေ၊ဒဏ်ရာထိတွေ့ခဲ့တဲ့သူတွေအားလုံးကိုသက်ဆိုင်ရာဌာနတွေမှာကွာရန်တင်းလုပ်ထားပါတယ်။လက်ရှိမှာတော့လူနာနံပါတ်245ကိုတော့တောင်ကြီးမြို့ဆက်ဆံတွန်းစေယုံမှာစိတ်ကူးတမှုခံယူနိုင်မှုပို့ထားပါတယ်။စိုက်ခေါင်ရွာမှာတော့လူနာနံပါတ်245နဲ့ထိတွေ့မှုရှိခဲ့တဲ့ရက်ကွက်နှစ်ခုကနေအိမ်၃လုံးကိုလော့ဒ်ဒေါင်းလုပ်ထားပါတယ်။အဲ့နေအိမ်၃လုံးမှာနေထိုင်နေသူအားလုံးလူ20လောက်ကိုလည်းခုလက်ရှိအချိန်မှာဆိုတော့ Home Quarantine လုပ်ထားတယ်လို့သိရပါတယ်။ရှမ်းပြည်နယ်အတွင်းမှာယောဂါပိုးကူးစက်ခံရသူ10ဦးရှိပြီးတော့ယောဂတက်တာသွားသူကတော့9ဦးနဲ့စေယုံတက်ရောက်ကူးသားနေတဲ့လူနာကတော့3ဦးရှိနေပါတယ်။ပြီးခဲ့တဲ့ဇွန်လ2ရက်နေ့ကတော့မူဆယ်မျိုးကလူနာတဦးကယောဂဘိုးထိတွေ့သူမရှိခီးသွားရသွေးမရှိဘဲကူးစက်ခံရသူတဦးရှိခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးတိုင်းနာတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုတွေရှိလာပြီးနောက်ပိုင်းအခုလိုခီးသွားရသွေးနဲ့ယောဂဘိုးရှိသူနဲ့ထိတွေ့မှုမရှိဘဲကူးစက်ခံရသူပေါင်း9ဦးရှိနေပါတယ်။မေလ18ရက်နေ့ပိုင်းမှာပြည်ရင်းကူးစက်မှုတွေမတွေ့ရတဲ့အချိန်ကြာကြာပြီးတဲ့နောက်ပိုင်းမှာတော့ခုရပိုင်းအတွင်းမှာဆိုလို့ရှိရင်တော့ပြည်ရင်းကူးစက်မှုတွေပြန်လည်ပြီးတော့တွေ့ရှိလာခဲ့ရပါတယ်။အဲ့လူနာတွေကတော့လူနာနံပါတ်231နဲ့လူနာနံပါတ်245လိုပဲဖြစ်ပါတယ်။ကျွန်မကတော့တင်းတင်းစောပါ။ဒေးဗစ်လာအမှုမှာလူစုလူဝေးပြုတ်လောက်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်ကိုတရလုံးနဲ့လူပြတက်တွေကမျက်မြင်တက်တွေမပြနိုင်ဘူးလို့ဒေးဗစ်လာရဲ့ရှေ့နေကပြောပါတယ်။ဒ
ตบ่าว่าเบี้ยนี่สัญญาสิมันขั้นไว้หมู่อุบลีปุ่มมาหนึ่งแสนงานเนี่ยแต่ยาสเวขันทายาเร่ครีเอนแต่ยาโฮเซียซอเดวิลานี่นวราเดดันด้วยไปเชื่ออุ้ยทนุฮะจอนละเซียนี่ก็ไม่ยังงมอยู่เนี่ยแต่ยาโยมาสรุปทำยาวยงยิงอุยสัญญาละบ่าแต่ยาโยงยิงอุจอนละเซียนี่ก็เชิงสุเกล่าพี่ปีตบ่าอัดด้วยหน้าเจงเชิงสุสิสิเกล่าพี่ป่าเลยอากูสรุปทำยงยิงมาแต่ยาสเวขันยาดูอุ้ยทนุฮะพากิงอุ เดี๋ยวลูกยาตัดเสียมาเทตัวทับีเดี๋ยวยงอาเสียเก็บไว้ทีนี้มาเดี๋ยวลูกอาป้าเอาเงินเลี้ยงอุโกเดี๋ยวยงอาเสียเก็บไปไปดูกันมาลูซูลูเว็บยูโลเคเรสุรานยันยันตัดเตอเนเน่มาพี่นายเงี้ยบุโลเดวิลลายเชนีอุอังจีเวงาชงเจงปีมาพี่ว่าเลยที่มูฮาอันยาปีดูเสวินซานีปีเยจีเรอตัวเจ้าป้องโกเซอตัวปีเดอร์เซเมโลมายังงมอยู่ในเดียดูจีอุโมจุยกาพี่ว่าเลย ที่มูอัดเวทีเยลูอปาเอาเงินลบยาตัดเตะสเลอุอัดทีแต่ยังงูเตียนตัวนี้ทับีสิสีตัวมาวะทุกที่ยังงูเจนงงาเดวิลลานเนอุเอทโนกาอามากันเต็งเงบีเมแต่ยังงูเปิดชากันไปเลยจงลาเชียแต่ที่ยังงูเจนงงาเดี๋ยวลูไม่ยังงูมีเนคนนี้ยังกว่าโอชอยมูกาเดี๋ยวลูตัดเดวิลิโอไฟน์เวทีตัวเงบีแต่ยังงูตัดเดอพิลักขังเงบาร์เช่น จำมาเย็นเนี่ยอาการวันจีทานากาโควิด-19ยอกากุศลตารินะพัตตาปีมันเนี่ยก็จงลาโกยันเนี่ยทบยันจะเอียปีบ้าขี้กันเนี่ยเปลี่ยนลายเลยที่พิวลูนาเดตอูเนี่ยปีเรื่องขี้ตาตัวยาวแค่ปีที่พิวลูนาเฮาเนี่ยเลยที่ด้วยแก่บูระไม่ใช่บูระที่พิวลูนาเดตอูโกทั้งมันด้วยเชียร์เลยสูบีทบยันแก่วาเลย แล้วเดี๋ยวมาพี่บ้าขี้ตัวยาวดำไม่ใช่เดี๋ยวพี่เรื่องอ่ะโควิด-19ยอกาที่พิวทาร์เรลูนาเรเน่เลยที่ด้วยท่าจะไม่ใช่เลยเท่ากันนี่อากูโลยอกาบอกสิจ้าวเสียใจด้วยเชียร์ละฮะน่าอู้สิลานี่พี่จ้าจ้าดีเชนเรเน่พัตตาปีรอเดินตัวยาวสงสารนี่เลยจมารุยเดินดาวไม่สู้ไม่มีจีบเอาไม่เช่น เอาแค่ว่าไม่สู้ยัยกูถ้าตัวยาเร่ที่พิวลูนาเรนนี่พัตตาปีรอพารีมีอะไรที่ทำอะไรเช่นโอเคว่าเช่นที่พิวลูนาคู่สูรุษีบอกนะดามันนี่ก็มีละกูยันเนียสูรุษีดานะอู้ชีเอสูจะไม่ทำอะไรทุกอย่างทำอะไรเอ็นอาร์เราพี่ป้าขี้เอ็นยาวตัวยาวแค่เดียวตาเดือนเนี่ยนับพี่ว่าดาพี่เรื่องมาเว้ยบอกนะพี่ป้าพี่เรื่องขี้เว้ยตัวยาวพี่ว่ามาเปลี่ยนไลน์เนี่ยด้วยสิ่งเดียวตาเนี่ยอู้พี่ป้าเช่นที่พิวลูนาบอกนะพระมาตุมิวต
ตัวเราดาลายนิ้วไหนมาบ่เนาะควอรันทีนหาเลยสวิตติยาบ่าเลยแล้วเนี่ยตัวเลยสะสนโดสยองตองจีสะสนโดสยองโพสังบิ้วเซกุตะมูเปตั้วเมสวิตติยาบ่าเลยตัวอะจองเนาะติยาบ่าเลยตัวอะโซโลชิงดาปีด้วยมาบ่เนาะปีด้วยมาเวปีด้วยเบยอันนี้บิ้วตูยอกะโบกุสะลาแมไม่ติเดดาลูนาบ่เนาะดาดีนาวไปเมลานาวไปกฤษิยะลูนาดานอกแท้ดุริยะเนี่ยลูนาဖြစ်ပါတယ်ရှင်နောက်ပြီးလို့ရှင်နောက်ထပ်လูนาတယောက်ကကျွန်တော်လูนาနံပါတ်က 240 ပါတယ်နောက်ပြီးတော့သူကဒီတက်မလို့အသေးစိတ်ုံသူ့ဘုဆောင်မယ်လို့တရားပါတယ်ဒါတော့သူကတက်မလို့ပိုင်းမိသားစုဝင်ဖြစ်ကြောင်းဖြစ်တဲ့ကြောင့်လို့ပဲဒါသူ့ဘုဆောင်မယ်ဆိုပြီးတော့တရားပါတယ်ရှင်ဟုတ်ကဲ့ရှင်အော်ဟုတ်ကဲ့အခုအဲ့လูนာနံပါတ်က 240ရာဆိုလို့ရှိရင်ဒါဒီရပိုင်းရဆိုလို့ရှိရင်ဒါသူပြီးတော့ဇွန်လနှစ်အနည်းရတွေ့ရတာပေါ့နော်ဒါကျမရေမှုဆရာမပေါ့နော်ဒီဆရာမဆိုလို့ရှိရင်ဒါရှမ်းပြည်နယ်မြောက်ပိုင်းရဖြစ်တယ်သူကလูนာနံပါတ်230ဖြစ်တယ်ပေါ့နော်အသက်30အရွယ်သူလဲအဲ့လိုပဲပေါ့နော်ဒီဘယ်ကနေကူးဆက်လာလို့မှမသိဘူးဒါပေမဲ့သူ့ရဲ့ဒီကျမရေဝန်ထမ်းနေစစ်စစ်တဲ့နေရာမှာသူ့ကိုတွေ့ရှိခဲ့ရဖြစ်တယ်
ဟုတ်ကဲ့မြန်မာနိုင်ငံရဲ့ဒီအိမ်ကြီးတဲ့နိုင်ငံတွေဖြစ်တဲ့ဘင်္ဂလားဒေ့ရှ်နဲ့အင်ဒီယာနဲ့တို့ရဲ့ပြောကြားချက်တွေကဒီနိုင်ငံတွေရဲ့ချက်ဆက်တဲ့လူနာနံပါတ်30နဲ့လူနာနံပါတ်136နဲ့လူနာနံပါတ်137နဲ့လူနာနံပါတ်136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 နဲ့လူနာနံ
ဒီနေ့ကျွန်တော်တို့ကအင်္ဂလိပ်နိုင်ငံတွေမှာလဲကုဆတ်မှုနှုန်းတွေကမြင့်တက်နေတဲ့အချိန်ပေါ့နော်ဒီဘက်မြန်မာဘက်ကနေဇက်ဒေတာအခြေအနေတွေမှာရောဘယ်လိုရှိနေပါလဲရှင် ဟုတ်ကဲ့ပါနေဇက်ဒေတာတွေဖြစ်တယ်ပေါ့နော်ဒါဘင်္ဂလားဒေ့ရဲ့အိန္ဒိယနေဇက်အခြေအနေကတော့လက်ရှိမှာဆိုရင်ဘင်္ဂလားဒေ့ဘက်ချမ်းမှာဆိုရင်ကုဆတ်မှုတွေမြင့်နေတယ်မြန်မာဘင်္ဂလားဒေ့နေဇက်ဒုက္ခတဲ့စခန်း30ဝန်းကျင်ပေါ့နော်အဲ့မှာနေထိုင်သူတွေအနေနဲ့လည်းရောဂါပိုးကုဆတ်ခံရလို့ရှိရင်တဲ့သူတို့ကွာရန်တီးထားမှာကြောက်တာအကြောင်းမလို့ပေါ့နော်မြန်မာဘက်ချမ်းကိုတ
ဒီနေ့ကျွန်တော်တို့ရှိနေတာရောဂါဖြစ်တာတွေမြင့်တက်နေတယ်မြန်မာဘက်ချမ်းတဲ့ထိစပ်နေတဲ့ဇဂိုင်းနဲ့ထိစပ်နေတဲ့အိန္ဒိယအိုက်ဇောမြို့ကနေပြီးတော့ပေါ့နော်မြန်မာနိုင်ငံကိုပြန်လာမယ်ပြင်မိသူတွေရှိနေတော့ဒီထိစပ်နေတဲ့ကလေးမြို့ဒေသခံတွေကအထူးစိုးရိမ်နေရဆိုပြီးဒါကလေးမြို့ကိုဗစ်ကော်မတီကပြောထားတာတွေလည်းရှိနေပါတယ်ရှင်ဟုတ်ကဲ့ရှင် ဟုတ်ကဲ့အခုလိုမျိုးတိတိကျကျရှင်းပြပေးတာကျေးဇူးပါပဲမေဆုရေဒါကတော့ဘယ်ကနေကူးမှန်းမသိတဲ့ COVID-19 ရောဂါလူနာတွေနဲ့ပတ်သက်ပြီးတော့သတင်းတောက်မေဆုကိုမေးမြန်းထားတာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်အခုဆိုရင်ရန်ကုန်မြို့ကဘာတချို့ပြန်ဖွင့်နေကြပြီးတချို့ဆိုင်တွေကတော့ social distancing လောက်တာမတွေ့ရဘူးလို့လွှတ်တယ်ကိုယ်စားလှယ်ကပြောပါတယ်ခင်ကြီးကျန်းသတင်းပေးပို့ထားပါတယ်ရှင် အခုလက်ရှိမှာရန်ကုန်မြို့ကဘာဆိုင်တချို့ပြန်လည်ဖွင့်လှစ်နေတာပဲဖြစ်ပါတယ်။စားသောက်ဆိုင်တွေပြန်လည်ဖွင့်လှစ်ဖို့အတွက်ကိုလည်း COVID-19 ကာကွယ်ထိန်းချုပ်ရေးကော်မတီနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေကမေးလနောက်ဆုံးအပတ်ကစတင်ပြီးစစ်ဆေးပေးခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့တချို့ဘာတွေကတော့ social distancing ကိုမလိုက်နိုင်တာတွေလည်းရှိတယ်လို့လွှတ်တော်ကိုယ်စားလှယ်တအူးကဆိုပါတယ်။လို့ရှိလို့ရှင်တော့နော်ဒီဘိုထာမြို့နယ်မှာရှိတဲ့ဘားတွေ restaurant တွေကဆိုတော့ပေါ့နော်ဒါဖွင့်ကြတဲ့အခါမှာပေါ့နော်ဒီလိုပေါ့အကာအရန်တွေလောက်ထားတွေမတွေ့ရဘူးပေါ့နော်မတွေ့ရဘူးဆိုတော့ဘာလို့လဲဆိုဘားကိုလာထိုင်ကလေးကတငယ်ချင်းတွေက ပေါ့နော်ရက်လာတောက်ကြတယ်ဆိုတော့ဒီလိုဝိုင်းသေးလေးမှာလို့ဆုထိုင်ကြတာပဲရှိကြတယ်ပေါ့နော်ဒီလိုပေါ့ဟိုကျမကြီးအတွက်ကာထားတာမရှိပေါ့ဟိုတကယ်တော့ဒါလဖိတ်ဆိုင်နေစားသောက်ဆိုင်နေရတော့ပေါ့နော်ဒီ social distancing အတွက်တေချာလေးလှုပ်ထားတာတွေ့ရပြီးတော့မှဒီဘားတွေမှာတော့နော်ဒါမျိုးလှုပ်ထားတာလေကျမဒီတခြားမှာတော့မတွေ့ရဘူးပေါ့နော် တချို့ဘာတွေကလက်တွေဆိုရင်ပြန်ဖွင့်ဖို့ပြင်ဆင်ထားပေမဲ့မဖွင့်နိုင်သေးတာတွေလည်းရှိနေပြီငါးကားတွေကိုလည်းရှင်းချပေးရလို့ဆိုင်ရှင်တအူးကဆိုပါတယ်ဟိုအချို့အောက်လက်တွေကတော့ဟိုပို့ဆိုးမယ်တဲ့နယ်လေကျွန်တော်တို့ကလည်းဟိုဘာပေါ့ဆက်ဆက်လဲကျွန်တော်လည်းများပါတယ်အဲ့ဒါနဲ့လည်းအများကြီးပေးရတာပေါ့နော်ဟုတ်ပြီအဲ့ကျွန်တော်တို့ဟိုကန်ကောင်းတာလေးတကူကတော့အဲဒီစီရိုနာဘက်ကတော့က
နှစ်ကိုကြတော့ကျွန်တော်တို့ကပထမလမှာတော့အပြည့်ပေးလိုက်တယ်စစ်စစ်ဒုတိယလမှာတော့ကျွန်တော်တဝက်ပဲပေးနိုင်တော့တယ်တဝက်ပဲပြီဒီလမှာတော့ကျွန်တော်မပေးနိုင်တော့ဘူးနော်ပေးနိုင်တော့လေအခုတော့သူတို့ကိုကျွန်တော်ချုပ်တဲ့ငွေနေနဲ့9000လောက်ပေါ့စားဖို့တော့ပြည့်ပြီတော့စီစဉ်ပေးနေပါတယ်။ကျမိုက်နဲ့အားစားဝင်ကြီးထားတာကလည်း social distancing လုပ်တာတွေလက်ဆေးတာတွေနဲ့ master ဖို့ကိုလည်းတတိပေးထုတ်ပြန်ထားပြီးအများရန်တတိရှိဖို့အချိန်ဖြစ်ပါသေးတယ်လို့လည်းလှုပ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်ကျမခင်းညက်မှာ quarantine center တွေမှာရောက်ရှိနေတဲ့နိုင်ငံသားပြန်တွေကိုဘကိုးတိုင်းအစိုးရကနေစားနပ်ရိက္ခာမထောက်ပံ့တော့ဘူးဆိုပြီးသတင်းထွက်ပေါ်နေတာမဟုတ်မှန်ကြောင်းတိုင်းအစိုးရဝန်ကြီးတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်ဒီသတင်းကိုတော့အောင်စိုးမိုးပေးပို့ထားပါတယ်ရှင်အခုရပိုင်းထိုင်းနိုင်ငံနဲ့ပြည်ပနိုင်ငံတွေကနေဗဟုထိုင်းအတွင်းပြောင်းဝင်လာသူ6000ဝန်းကျင်ရှိပြီးအဲ့ဒီသူတွေကို quarantine center ပေါင်း900ကျော်မှာကျန်းမာရေးစောင့်ရှောက်ပေးနေပါတယ်အဲ့ဒီပြည်ပကနေဗဟုထိုင်းပြောင်းဝင်လာသူအားလုံးကိုဗဟုမြို့ကိုအရင်ဆုံးလာရောက်စေပြီး
ဘကုမြို့ကနေမှတက်ဆိုင်ရာမြို့နယ်တွေကစောင့်ကြည့်ရေးစခန်းတွေကိုချိတ်ဆက်ပို့ဆောင်ပေးနေတာပါ။အဲ့ဒီလိုဘကုမြို့ကိုရောက်ရှိလာတဲ့ပြည်တော်ပြန်နေအားလုံးကိုဘကုတိုင်းအစိုးရနဲ့အလှူရှင်တွေစူပေါင်းပြီးကျုံမွေးဆောင်လျှောက်ပေးနေတယ်လို့ဘကုကကွာရတီနေမှာနေမဲ့သူတွေကိုလည်းအလှူရှင်တွေနဲ့ပူးပေါင်းပြီးပုံမှန်ကျုံမွေးနေပါတယ်။ဒီအချိန်လေးမှာတိုင်းဒေသကြီးအစိုးရအဖွဲ့ကနေမထောက်မတော့ဘူးဆိုတာမဟုတ်မှန်ကြောင်းဘကုတိုင်းစီမံဘဏ္ဍာဝန်ကြီးကပြောပါတယ်။နော်ကျွန်တော်တို့လုံးဝမကြွေးတော့ဘူးလို့ပြောတာတခုမှမပါပါဘူးဆိုတော့နိုင်ငံကြီးလာတာလေဒုက္ခဒုက္ခနဲ့ရောက်လာတာပဲဖြစ်ဖြစ်ပြည်လေလို့လာတာပဲဖြစ်ဖြစ်ဘယ်နှညဒီမှာတဲရမှာတော့ဘယ်နှညကြွေးရမှာကြွေးမှာကျွန်တော်တို့ခုနကကိုမိဘနဲ့ကိုဆက်သွယ်လို့ရတဲ့လူမျိုးနော်မျိုးနယ်လည်းရောက်သွားတယ်ကိုမိဘကိုဆက်သွယ်လို့ရတဲ့လူမျိုးအမဘကိုမျိုးနယ်မှာဆိုကိုမျိုးနယ်မှာဆက်သွယ်လို့ရတဲ့လူလာကြွေးလို့လာကြွေးပါကျွန်တော်တို့မှာဟာလားဟိုဘာခုံလဲဘာနာရေးခက်ခဲဖြစ်လာတဲ့ခါမှာကာမိအောင်လို့ပြောတဲ့စကားပဲရှိတယ်။ဟိုလာတဲ့လူလူရောမှမကြည့်တော့ဆိုတာကမဟုတ်ပါဘူး။အခုလဲပဲခိုးမြို့ကိုနိုင်ငံသားပြန်200ဝန်းကျင်လောက်နေစဉ်ဝင်ရောက်နေပါတယ်။တိုင်းအစိုးရအနေနဲ့အရင်ကတမြို့နယ်ကိုချက်သိန်းတရာစီချထားပေးထားပါတယ်။အခုလုံလောက်မှုမရှိတဲ့အတွက်နောက်ထပ်သိန်းတရာစီထပ်မံချထားပေးသွားမယ်လို့လည်းဆိုပါတယ်။ဘထောက်မှောက်ဘူးတော့မဟုတ်ဘူး။ထောက်မှန်တော့ထောက်မှန်ပေးနေတာပါပဲ။လက်ရှိလည်းထောက်မှန်ပေးနေတယ်။ထောက်မှန်ပေးနေတဲ့ခါကျတော့ဒီဟာကတော့တို့အစိုးရကထောက်မှန်တဲ့ငွေပမာဏကအဲ့ဒါလေးမနိုရင်နဲတာရှိတယ်ဘွာနဲတာရှိတဲ့ခါကျတော့ဟိုဒီပေါ်ဒီကအလှူရှင်နေနဲ့ဝိုင်းဝန်းပြီးတော့ဟိုလိုကြရတယ်ဘွာအရင်ကအဲ့ဒီ quality မှာရောက်ရှိနေသူတွေကိုဆိုင်ကနေပါဆယ်ဝယ်ကျွေးနေပြီးတနေ့ကိုတယောက်စာအတွက်9000ဝန်းကျင်ကုန်ကြနေတယ်လို့သိရပါတယ်အခုနောက်ပိုင်းတော့ကုန်ကြစိတ်ကိုချွေရတဲ့အနေနဲ့ volunteer တွေကနေပဲအဲ့ဒီ quality တွေမှာချက်ကျွေးနေတယ်လို့ဘကိုတိုင်းနေရပြများကူညီဆောက်ရှောက်ရေးအဖွဲ့ဦးဆောင်သူတူကပြောပါတယ်တော့ကျွန်တော်မြို့နေရလူတွေကိုကျွန်တော်မြို့နေရ volunteer တွေကသူတို့ quarantine စက္ကန့်မှာနေရေးထိုင်ရေးစားရေးတောက်ရေးကိုကျွန်တော်အရင်နဲ့လည်းစီစဉ်ပေးတယ်အခုကတော့ပို့ပြီးတော့ခုပေါ့ချက်ကျတော့နည်းနည်းဈေးစက္ကန့်အများကြီးတက်တာအောင်မှာပေါ့ဒီပြည်သူတွေကလည်းလှူဒန်းပေးလို့ရတယ်ကိုယ်စီစဉ်တဲ့ကိုယ်လာလှူရင်လည်းရတယ်ရေရှည်အနေနဲ့တော့သူတို့ကိုကျုံမွေးဆောင်ရှောက်ဖို့အတွက်အလှူရှင်တွေလိုအပ်နေတယ်လို့သိရပါတယ်အဲ့ဒီအဖွဲ့အနေနဲ့ရက်ွက်တွေမှာလိုက်လံအလှူခဏာမရှိကြောင်းအခုနောက်ပိုင်းအလူခံအတူများလဲပေါ်ပေါက်နေတဲ့အတွက်အလူရှင်တွေအနေနဲ့လှူဒန်းလိုပါကဘကိုးမြို့သာသနာ့ဘိတ်ပြန်မှာရှိတဲ့ COVID-19 ကာကွယ်ထိန်းချုပ်တုတ်ပြန်ရေးစခန်းကိုလူကိုယ်တိုင်သွားရောက်လှူဒန်းနိုင်ကြပါတယ်ကျွန်တော်အောင်ဆုံးပါ COVID-19 ရောဂါကပြည်တွင်းမှာကူးစက်မှုနည်းလာတဲ့အချိန်မှာရန်ကုန်မှာတော့လူတွေဟာပုံမှန်သွားလာမှုတွေရှိလာပါတယ်ရန်ကုန်လူထုဟာသွားလာရေးမှာအများဆုံးအသုံးပြုနေကြတာကတော့ YBS ရင်တွေကိုပါအခုဆိုရင်ရုံစင်းရုံတက်ချိန်တွေမှာ YBS ကားတွေပေါ်မှာခရီးသည်တွေပြည့်နေတဲ့အနေအထားမျိုးဖြစ်လာပါပြီ။ယောဂကူးစက်မှုတွေမရှိသေးဘူးဆိုပေမဲ့လည်းဘယ်သူမှအာမခံလို့မရတဲ့အခြေအနေမျိုးပါပဲ။ပြည်သူလူထုတည်ယူပို့ဆောင်ရေးမှာအဓိကကျတဲ့ YBS ရင်တွေမှာယောဂကူးစက်မှုတွေမရှိအောင်ဘယ်လိုတွေဆောင်ရွက်လိုက်နာသင့်တယ်ဆိုတာကိုသတင်းယူနေတဲ့ကျမတို့ရဲ့သတင်းတောက်ကိုစိုးမိုးအောင်နဲ့အဲ့ဒီအခြေအနေတွေကိုပတ်သက်ပြီးတော့မြန်မြန်ကြည့်မှဖြစ်ပါတယ်။ဟုတ်ကဲ့စိုးမိုးအောင်ရေဒီရန်ကုန်မှာ YBS ခရီးသည်တွေအနေနဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ချက်တွေအတိုင်းလိုက်နာမှုတွေရှိရလားဘယ်လိုမြင်ပါသလဲရှင်ဟုတ်ကဲ့ပါကိုဗောနော်ဒီရန်ကုန်မှာတော့ဒါ YBS ရှင်နေမှာတော့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အတိုင်းပေါ့နော်ဟို6ပေကွာ3ပေကွာနဲ့နေရမယ်ဆိုတော့ social distancing ပုံစံမျိုးကတော့ဒီ YBS ရှင်နေပေါ်မှာမတွေ့ရပါဘူးခင်ဗျ YBS ရှင်နေမှာအရင်တို့ဘက်ကပုံမှန်ပြေးဆွဲနေတဲ့အနေအထားမျိုးရှိသလိုရုံးတက်ရုံးစင်းချိန်နေမှာတော့ဒါပေါ့နော်ဟိုကျွန်တော်တို့ဟိုလူတွေကတော့ဒါအရင်တော့ပဲတုံးဝဲစီးနေတဲ့အနေအထားမျိုးနဲ့တွေ့ရပါတယ်ဒီပေါ်မှာကျွန်တော်တို့ပေါ့နော်ခီးသက်တွေနဲ့မတက်တက်ရဲ့ခီးသက်တွေရှိသလိုဒါတက်တက်လူတွေလည်းရှိတယ်ပေါ့နော်မတက်တက်လူတွေရှိတဲ့ပုံမှာဒါတချို့ခီးသက်တွေကတော့ဒါဆိုးရိမ်နေဆိုပြီးတော့ပြောဆိုတာမျိုးတွေလည်းတွေ့ရပါတယ်ခင်ဗျာ wireless ကားတွေပေါ်မှာတော့ဒါအရင်လိုကျွန်တော်တို့ပေါ့နော် hand gel တို့ဘာလို့ထားတာမျိုးတွေလည်းမတွေ့ရတော့ပါဘူးဒါနဲ့ပတ်သက်ပြီးတော့ဒါခီးသက်တယောက်ဖြစ်တဲ့ကျွန်တော်ဟိုညီမလေးတယောက်ကိုဒါတွေ့ဆုံမေးမြန်းသွားပါမယ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ညီမပေါ့နော်လက်ရှိကျွန်တော်တို့ဟို wifi စီးတဲ့အခါမျိုးမှာညီမအနေနဲ့ပေါ့နော်ဘလို့ဟိုအခြေအနေမျိုးတွေကြုံတွေ့ရလဲဆိုတာလေးပြောပြပါဦးဟာဟုတ်ကဲ့ညီမကတော့ဒီမော်ပြက်လာတာဆိုတော့လေဒီအခုအလာမှာကျတော့ wifi 38စီးရရဲ့ရှင်ဒီချိန်ကကျတော့ရုံသားရုံလာလည်းမရှိဘူးလေအဲ့တော့ကလူပါမျိုးတော့မရှိဘူးပေါ့နော်လူကတော့နည်းချောင်းနေဒါပေမဲ့ဒီ41ရင်လိုင်းတို့ဘာလို့ကြောက်ရလဲအာ mask တိတ်မတက်တဲ့သူတွေလည်းတွေ့ရရှင်နောက်ပြီးလူကလည်းတော်တော်ကြက်တယ်အဲ့ခါကျတော့နည်းနည်းလေးစိုးရင်ရပါတော့เนาะအဲ့ဒီပုံမှာနောက်ပြီးဒီ YBS ပုံမှာလည်းဟန်ချဲရေးထားပေးရတော့ညီမမတွေးမိဘူးရှင်ဟုတ်ကဲ့ဟုတ်ကဲ့ပါတော့အခုတော့ဖြည့်ချပြည့်တဲ့အတွက်ရာကျေးဇူးတင်ပါတယ်ညီမဟုတ်ကဲ့ပါရှင်အခုလိုမျိုးစီကံတတ်မှတ်ချက်တွေဖြေလျှော့လိုက်တဲ့အချိန်မှာလူတွေကလမ်းပေါ်ကိုပြန်ထက်လာကြတယ်
ရုံးတဲ့ရုံစင်းနေပါလေလူတွေများလာတယ်ပေါ့နော်ဒီလိုအချိန်နေမှာ YBS ရင်တွေပေါ်တိုးစီးနေရတဲ့အပေါ်ကို YRTA ကဘာတွေလှုပ်ဆောင်ပေးဖို့ရှိတယ်လို့ကြားသိထားပါလဲဟုတ်ကဲ့ပါဒီနေ့ပေါ့နော် YRTA ကတော့တွေ့မှုဥလောင်းကိုကျွန်တော်ဆက်သွယ်ပေးမြတ်တဲ့အခါမှာတော့ကျမ်းပိုက်ဝန်ကြီးဌာနကထုတ်ပြန်ထားတဲ့ social distancing ပုံစံမျိုးကိုလည်းသူတို့တိုင်နိုင်ဆုံးလှုပ်ဆောင်နေပါတယ်လို့တော့ပြောပါတယ်။ဟိုဒါနဲ့ပတ်သက်ပြီးတော့ဟိုဘယ်တော့ကားတွေကိုတည်းဒါဟိုအရင်တော့ဟိုနှီးပါလောက်ဒါပြန်ပြီးတော့ထွက်နေတဲ့အနေအထားမျိုးလည်းရှိတယ်လို့ပြောပါတယ်။လက်ရှိချိန်မှာတော့ဒါကားတွေမှာလည်း CNG ပေါ့နော်။ဟိုကျွန်တော်ဈေးကြီးပြီးတော့ဟိုပေးရတဲ့ပုံမှာဟိုရင်လိုင်းတွေကလည်းအရှုံးပေါ်တယ်ဆိုတာကြောင့်အာ variety အနေနဲ့ကတော့ရန်ကုန်တိုင်းအခြေကြီးဆိုးရောက်ဖွဲ့ကိုတွားပြီးတော့ဒီ CNG ဇင်းတို့တွေရှော့ပေးတဲ့အခါမျိုးပါဒီလိုမျိုးပေါ့နော်ဟိုဒီလိုမျိုးဟိုကားတွေများများဆွဲနေတယ်ဒီလိုရင် short distancing ပုံစံမျိုးဒါပြန်ဖြစ်မဲ့ဆိုပြီးတော့အဲပုံစံမျိုးသဘောမျိုးပြောထားတာတွေ့ရပါတယ်အဲဒါပေမဲ့လက်ရှိမှာတော့ဒါပေါ့နော်ဟိုအရင်တုန်းကကျွန်တော် COVID-19 မဖြစ်ခင်တုန်းကဒါတနေ့ကိုခီးစဲပေါက်ကအာ18သိန်းလောက်ဒါနေ့စဉ်စီးနေတယ်လို့ YBS ရင်စီးရကတော့ 4,500 လောက်နဲ့ဒါကျွန်တော်တို့ပြစ်ဆွဲပေးနေတယ်လို့ပြောပါတယ်လက်ရှိမှာတော့ဒါလူဦးရေက6သိန်း9သိန်းလောက်ပဲရန်ကုန်မြို့မှာစီးနေတဲ့ခေတ်ဆက်ရှိပင်ပဲဒါရင်စီးရတော့3,500လောက်ဒါပြစ်ဆွဲပေးနေတယ်ဆိုပြီးတော့ YRTA ဘက်ကတော့ပြောပါတယ်ဒါနဲ့ပတ်သက်ပြီးတော့ဟိုဘောနော်ဒီရုံးတက်ရုံးစစ်ချိန်ဒီမှာတော့ဒါအရင်လိုပဲဒါဘောနော်တိုးစီးနေရတဲ့အနေအထားမျိုးဟိုဖြစ်နေတာတော့တို့ဒါဝန်ခံထားလိုက်အနေအထားတွေ့ရပါတယ်ခင်ဗျဒါပေမဲ့နေကင်းတဲ့အချိန်မှာတော့ဒါဘောနော် YBS ရင်ဒီပေါ်မှာဟိုလူ50-60လောက်တဲ့ဒါဆွဲနေရတဲ့အနေအထားမျိုးလည်းရှိပါတယ်တဲ့ဆိုပြီးတော့ပြောပါတယ်ဒါအဲ့ဒီမျိုးမဖြစ်အောင်လို့ဟိုရုံးတက်ရုံးစစ်ချိန်ဒီမှာကားတွေဘောနော်ကျွန်တော်တို့ပို့ပြီးတော့ဟိုဆွဲပေးတဲ့ဆိုပေမဲ့လမ်းမှာကျွန်တော်တို့ကားတွေဟိုဘောနော်ဟိုချမ်းဖြစ်နေတဲ့အချိန်ကြောင့်ဒါရုံးတက်ရုံးစစ်ချိန်ဒီမှာဒီမျိုးအရင်လိုမျိုးပဲအဲကြက်နေတဲ့ပုံစံမျိုးပြောပါတယ်ခင်ဗျ။ဟုတ်ကဲ့အခုကတော့ဒီလူတွေက social distancing ပေါ့နော်ခက်ခွက်ခွာနေရမယ်ဆိုတဲ့ဟာကိုသိပေမဲ့လေ YBS ရင်တွေပေါ်မှာကြာတော့ကျမရေဝန်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းလိုက်နာမှုအားနည်းတဲ့အပေါ်ကိုဆရာဝန်တယောက်ကိုဘယ်လိုသုံးသပ်ပါလဲ။ဟုတ်ကဲ့ပါကျွန်တော်ဆရာတယောက်ကိုဆက်သွယ်ပေးပြတဲ့အခါမှာတော့ဒီနိုင်ငံတကာမှာဆိုရင်းပေါ့နော်ဒီ YBS ဟိုဘတ်ကားတွေကျွန်တော်တို့ဒီရထားတွေပုံမှာတော့ social distancing ပုံစံမျိုးထိုင်ကုန်တွေပုံမှာချဲပြီးတော့ကျွန်တော်တို့ပေါ့နော်ဟိုဟိုသုံးပေကွာလောက်ကိုဒါပေါ့နော်ဟိုမထိုင်ရတဲ့ပုံစံမျိုးဒါကြိုးတားထားတာမျိုးတွေလုပ်တယ်ဆိုပြီးတော့ပြောပါတယ်မြန်မာနိုင်ငံမှာတော့ဒီလိုမျိုးဟိုကြိုးတားထားတာမျိုးလည်းမရှိဘူးပေါ့နော်အရင်လိုပဲတွာလာနေတဲ့အပေါ်မှာဒါပေါ့နော်တကယ်လို့များယောဂဝေဒနာရှိတဲ့လူတယောက်ကားပေါ်မှာတက်လာမယ်ဆိုလို့ရှိရင်ဒီယောဂကလည်းနေတဲ့ကကုတဲ့ယောဂဖြစ်တဲ့အတွက်ကိုဒါကျမကြီးကစိုးရရတဲ့အနေအားရှိပါတယ်ဆိုပြီးတော့ဒါဆရာဝန်တယောက်ကတော့ဟိုပြောဆိုထားတာပဲရှိပါတယ်လက်ရှိချိန်မှာဒီပေါ်တော့ဟို YBS တွေပေါ်မှာဒီ social distancing နောက်ပြီးတော့ပေါ့နော်ကျမကြီးဟိုကျွန်တော်အသိပညာပေးမှုလို့လိုက်နာမှုနဲ့ပတ်သက်ပြီးတော့ကြီးကြပ်မှုတွေအားနေတဲ့ပုံမှာတကယ်လို့များရန်ကုန်မှာဟို COVID-19 ယောဂကပိုရှိတဲ့လူတယောက်ကကားစီးခဲ့မဲ့ဆိုလို့ရှိရင်ကျန်တဲ့လူတွေအတွက်အန္တရာယ်ရှိပါတယ်ဆိုပြီးတော့ဒါဟိုကျန်မာရေးဝန်ထမ်းတဲ့ဦးကတော့ဒါဘောနော်ဒီဆရာတော်တယောက်ကတော့ဒါကျွန်တော်ပြောဆိုထားတာလည်းရှိပါတယ်ခင်ဗျ။ဟောဟုတ်ကဲ့ပါရှင်အခုလိုမျိုးပြောပြပေးလို့အများကြီးပဲကျေးဇူးတင်ပါတယ်ကိုစုံမောင်အောင်ရေဟုတ်ကဲ့ဒါကတော့အများပြည်သူသုံး YBS ရင်တွေပေါ်မှာယောဂကူးစက်မှုမရှိအောင်ဘာတွေလှုပ်ဆောင်လိုက်နာသင့်တယ်ဘယ်လိုစိုးရိမ်စရာအခြေအနေတွေဖြစ်နေတယ်ဆိုတာကိုသတင်းယူနေတဲ့ကိုစုံမောင်အောင်ကိုဆက်သွယ်မေးမြန်းခဲ့တာပါရှင်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်ကရင်ပြည်နယ်မြဝတီမြို့ဘရင်တောင်လမ်းမှာရင်ထင်းရုံနဲ့လင်းသီရီစတိုးလမ်းမပေါ်မှာဂျွန်လ9ရက်ည9နာရီဝန်းကျင်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးအနည်းရှိ Toyota Hilux Surf မော်တော်ယဉ်တစီဘုံစားထိမှန်ပျက်စီးခဲ့တယ်လို့ရင်ဘောပါတန်ကာတပါထိခိုက်ဒဏ်ရာအနည်းငယ်ရရှိခဲ့တယ်လို့ခဏဦးသတင်းရရှိပါရယ်အခင်းဖြစ်ပွားတဲ့နေရာမှာမြဝတီခရိုင်ရဲတပ်ဖွဲ့စခန်းရင်ထင်းရဲတပ်ဖွဲ့စခန်းနဲ့လမ်းတစ်ဖက်ချမ်းမြဝတီနယ်ကြားကော်မတီရှေ့တန်းရုံအကောက်ခွန်ဦးစည်းရုံတွေရှိရာကရင်နယ်ကြားစောင့်တပ်တပ်နယ်လေး BGF ဘုံမှုစောမှုတိုက်ပိုင်ဆိုင်နဲ့လင်းသီရီစတိုးဆိုင်ရှိရာမြို့လေအချက်အချာကြတဲ့နေရာဖြစ်တယ်လို့သိရပါဗျ။ဖြစ်စဉ်အသေးစိတ်ကိုတော့စုံစမ်းနေသေးပါပဲ။ဂျွန်လ၈ရက်ညပိုင်းကလည်းကရင်ပြည်နယ်ကော့ကရိတ်မြို့အမှတ်3ရပ်ကွက်ရဲစခန်းရှိဖုန်းအယောင်းဆိုင်အနီးမှာမော်တော်ဆိုင်ကယ်နဲ့ဘုံနှလုံးပစ်သွားရာကနေဘုံတစ်လုံးပောက်ကွဲမှုဖြစ်ပြီးတော့လူ3ဦးထိခိုက်ဒဏ်ရာရခဲ့ပါသေးတယ်ရှင်။ဂျာမနိုင်ပင်ကထုတ်လုပ်ထားလို့အစိမ်းရောင်ရှိပြီးအယိုးကြောတဲ့စိတ်ဝင်ကနတ်တပြူနှံ့လေးမွေးပြီးအကြောတဲ့လေးဗန္နာအယိုးကြီးပေါင်းကိုတက်တာစီတဲ့ဂျာမနိုင်အကြောပြည်တန်းကြီးလင်းစင်းနဲ့အာယုံကြောများကိုတန်ဆွမ်းစီပြီးအကြောတဲ့သွေးတို့လေးဗန္နာယောဂါများတွေ့ဂျာမနိုင်လေးဗန္နာတောက်စီလူကြီးလူငယ်ဂျာမမယွေတန်ဆွမ်းကြံ့ခိုင်ဂျာမနိုင်
တမရော့ကအချင်းညိုပြည့်စုံမှုပုံမှန် 9900ကကြီးနဲ့တရားစွဲထားတဲ့ထောင်းတို့မျိုးဆက်တန်ကြပ်အဖွဲ့ဝင်3ဦးကိုအေယဝရီတိုင်းဖြာပုံမြို့နယ်တရားရုံးကဒီကနေ့ထောင်းတန်းတနှစ်စီချမှတ်လိုက်ပါတယ်။ထောင်းတို့မျိုးဆက်တန်ကြပ်အဖွဲ့ဝင်ကိုစရာလွင်ကိုပိုင်ရဲသူနဲ့ကိုပိုင်ဖြိုးမင်းခေါ်ဒီရဲတို့ကိုဖြာပုံတရားရုံးမှာဂျွန်လ9ရက်နေ့ကစတင်ရုံးထုတ်ခဲ့ပြီးဂျွန်လ10ရက်နေ့မှာတော့ထောင်းတန်းတနှစ်အမိန်ချမှတ်ခဲ့
간라앙따므로뾰꽌앙미유웨장네နိုင်ငံရေးအခန့်ကဏ္ဍမှာပါဝင်နေတဲ့တက်မတော်ကိုထွက်သွားစေချင်တာနဲ့ဖွဲ့စည်းပုံပြင်ဆင်ရေးမှာပါဝင်လာစေချင်တဲ့ရည်ရွယ်ချက်နဲ့လှုပ်ခဲတာဖြစ်တယ်လို့ဆိုပါတယ်။ကိုစရာလွင်ကအေယဝရီတိုင်းကမြို့နယ်တွေမှာတရားစွဲဆိုခံထားရတာနဲ့ပတ်သက်ပြီးတရားရုံးတွေနဲ့ပူးပေါင်းဆောင်ရွက်သွားမှာမဟုတ်ဘူးလို့ဂျွန်လ၄ရက်နေ့ကမူဘင်မြို့နယ်တရားရုံးမှာပြောဆိုခဲ့ပါတယ်။မူဘင်မြို့နယ်မှာလည်းဒေါင်းလုံမျိုးဆက်တန်ကြပ်အဖွဲ့ကိုပုံမှန်905ကကြီးနဲ့တရားစွဲဆိုပြီးဂျွန်လ၁၇ရက်မှာတတိယအကြိမ်ရုံးထုတ်စစ်ဆေးခံရဖို့ရှိတယ်လို့ကိုစရာလွင်ကပြောပါတယ်။ဒေါင်းလုံမျိုးဆက်တန်ကြပ်အဖွဲ့ကိုမူဦးပင်နဲ့ဒေဒီယဲမြို့နယ်တို့မှာပုံမှန်905ကကြီးနဲ့အမှုဖွင့်ထားပြီးပသိမ်မြို့မှာဆက်သွယ်ရေးဥပဒေပုံမှန်66ကကြီးနဲ့အမှုဖွင့်ထားခံရပါတယ်။ဂျွန်လအတွင်းမှာတော့ရုံးထုတ်စစ်ဆေးတာတွေပြုလုပ်သွားမှာပါရှင်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတက်မတော်သားမိသားစုဝင်တွေရဲ့မဲဆန္ဒရှင်စည်ရင်းကိုပြုစုတင်ပြပေးဖို့တက်မတော်ဘက်ကိုဆက်သွယ်အကြောင်းကြားထားပါတယ်။ချမ်းမြေမောင်သတင်းပေးပို့ထားပါတယ်ရှင်။2020ပြည့်နှစ်အထူးထူးရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာလမှာကျင်းပဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောဆိုထားပါတယ်။ဒီလိုကျင်းပနိုင်ရေးအတွက်မဲဆန္ဒရှင်စည်ရင်းပြုစုရမှာကော်မရှင်အနေနဲ့တက်မတော်ကာကွယ်ရေးဦးစီးချုပ်ယုံထံကိုတရင်တက်ဖွဲ့မဲယုံတွေရထားဆောင်ရွက်နိုင်ရေးတက်မတော်သားများနဲ့အတူနေမိသားစုဝင်တွေရဲ့အခြေခံမဲဆန္ဒရှင်စည်ရင်းရရှိနိုင်ရေးကိုပေးပို့တောင်းခံထားပါတယ်။ဒီလိုတောင်းခံရမှာတိုင်းစစ်ဌာနချုပ်ကနေကာကွယ်ရေးဦးစီးချုပ်ရုံးရဲ့လက်ညွန်ကျန်တဲ့အညီမဲစည်ရင်းပြုစုပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်ထံကိုပြန်လည်ပေးပို့မှာဖြစ်တယ်လို့ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့တက်တယ်လို့အကြောင်းကြားထားပါပြီ။ဆက်ပြီးတော့ကောက်ဖို့ပဲဟိုပြုစုဖို့ပဲကောက်ဖို့ပေါ့ကွာပြုစုဖို့ကျွန်တော်တို့တိုင်းစစ်ဌာနချုပ်ကနေဒီကော်မရှင်ပြုစုလို့ပြည်ရဲ့ဘာသာရေးလည်းတက်မတော်ဘက်ကပြုစုထားတဲ့မဲစင်ပြန်လည်ပေးဖို့မဲ့ရက်ကိုတော့ကန့်တတ်ထားတာမရှိဘူးလို့ကော်မရှင်ကဆိုပါတယ်။တက်မတော်သားမိသားစုဝင်တွေရဲ့မဲစင်ကိုအတိအကျရဖို့ကတော့ပြဋ္ဌာန်းထားတဲ့ဥပဒေနည်းဥပဒေတွေအရအခက်အခဲရှိနေတယ်လို့ရွေးကောက်ပွဲဆိုင်ရာစောင့်ကြည့်လေ့လာတဲ့အဖွဲ့တွေကပြောပါတယ်။အခြေအနေအရတက်ဘက်ကပေးတဲ့မဲစင်ကိုပဲကော်မရှင်ကလက်ခံအတည်ပြုနေရတယ်လို့ရုပ်ကော်ပွဲဆိုင်ရာစောင့်ကြည့်လေ့လာတဲ့အဖွဲ့တစ်ဖွဲ့ဖြစ်တဲ့မြန်ဖယ်အဖွဲ့တာဝန်ရှိသူကပြောပါတယ်။ဒီတော့ကတော့မြန်သူလေးပါလေကျွန်တော်အကြောင်းပြရက်ကတော့ဒီဆက်တဲ့ဆက်ဒီတော့မြန်သူလေးကျွန်တော်ကဒီစီးနေတာမကြည့်ရလက်ရှိကိုလက်ရှိကတော့လက်ရှိကိုပြန်ဆန်းတာလည်းအင်းကြီးလေးလေးလေးပြမှာတော့မင်းတို့အခက်ကြတဲ့ကျွန်တော်ရှိနေတာပေါ့။ဒီကတော့ဒီတက်တာပါပဲပြင်ပေးလာတဲ့မြန်သူလေးတွေကိုရရှိရလက်ခံပြီးတော့ဒါလည်းကျွန်တော်လက်ခံရတဲ့ကျွန်တော်အနေကြတဲ့တော့ရှိနေတာပေါ့။တစ်ခုလို့ရှိတယ်နောက်ဆုံးပြင်ဆင်လိုက်တဲ့ရုပ်ကဝေဆိုင်ရာနီးဥပဒေအရဆိုရင်တက်တွင်းမဲယုံတွေတက်ပြင်းပကိုထုတ်လိုက်တာဟာပုံမပွင့်လင်းမြင်တာမှုရှိသွားတယ်လို့ရုပ်ကဝေဆိုင်ရာစောင့်ကြည့်လေ့လာတဲ့အဖွဲ့တွေကဆိုပါတယ်။လက်ရှိပြည်ထောင်စုရုပ်ကဝေကော်မရှင်ရဲ့ပြုစုထားတဲ့မဲဆင်းအရတနိုင်ငံလုံးအတိုင်းအတာနဲ့မဲပွင့်ရသူစုစုပေါင်း38တန်းကျော်ရှိပါတယ်။ကျွန်တော်ချမ်းရင်ပါပါ။ NLD ကဂျွန်လအတွင်ကိုစလေလောင်းအပိသက်ရွေးချယ်ပြီးကျော်လာကုန်မှာရွေးကောက်ပွဲအတွက်တိကျတဲ့ညွှန်ကြားချက်တွေထုတ်ပြန်မယ်လို့ပါတီဗဟိုပြန်ကြားရေးကော်မတီကပြောပါတယ်။ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။2020နိုဝင်ဘာလမှာထွေထွေရွေးကောက်ပွဲကိုကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားတာပါ။ရွေးကောက်ပွဲကျင်းပမှုအချိန်အဖြစ်၄လကျော်လောက်သာရှိတော့တဲ့အတွက်အနာပါတီ NLD ကရွေးကောက်ပွဲအတွက်ပြင်ဆင်တာတွေပြုလုပ်နေပါပြီ။ကျွန်လာအတွင်းတက်ဆိုင်ရာဒေသတည်တည်ကမြို့မီမြို့ဖားတွေနဲ့ပူပေါင်းပြီးကိုယ်တိုင်လောင်းတွေကိုအပိသက်ရွေးချယ်သွားမှာပါရွေးကောက်ပွဲအတွက်တည်ကြားတဲ့ညွှန်ကြားချက်တွေကိုကျွန်လာကမှတုတ်ပြန်မယ်လို့ပါတီဘူပြန်ကြားရေးကော်မတီကပြောပါတယ်ကိုယ်တိုင်လောင်းတွေကတော့ဒီကျွန်လာထဲမှာအပိရွေးမှာပါဗျာကျွန်တော်တို့အဓိကကတော့ပါတီပဲဗျာပါတီကရင်ရွေးမှာပါတီနဲ့မြို့မြို့ဖားနဲ့တွဲပြီးတော့ရွေးမှာနော်မြို့မြို့ဖားရွေးမှာဒါလည်းအတိဖြစ်တယ်ဆိုတာမဟုတ်ဘူးဟဲ့လားကိုယ်စလဲလောင်းရွေးချယ်ရမှာပါတီကလူရင်ရွေးပြီးမြို့မီမြို့ဖားတွေနဲ့တိုင်ပင်ဆုံးဖြတ်မှာပါလက်ရှိကိုယ်စလဲရီထဲကပြန်လည်ရွေးချယ်ခံရသူတွေရှိနေတယ်လို့စွမ်းဆောင်ရည်အရပါတီကမနှစ်သက်လို့အပယ်ခံရသူတွေလည်းရှိလာမှာပါဘယ်လိုလူမျိုးကိုရွေးချယ်ပြီးဘယ်လိုလူမျိုးကိုပယ်မယ်ဆိုတာကတော့ပါတီဘိုလ်အလုံးစုံကော်မတီကဆုံးဖြတ်တော့မှာပါ
Lesi energi kuda bi bidul do kuda le tu garo parti bo kom di etama chat dui ne yong ja jet dui ko la nya taw bu be si le lo so ba re chana lo a do parti ma le lou da cha ba bi chana lo ko dai le parti sim sim sikan de lo lai na le parti ya di atwe jong ya parti naw song song bet cha ka da bo lo mu do sin ya song bet cha ka di bo no so lo di yong ja jet dei dai me chana sa ya ma phit ba de အနာရပါတီအန်ဒီဟာ2025ရွေးကောက်ပွဲမှာပြည်သက်အနာရပြီအစိုးရဖွဲ့နိုင်ခဲ့တာပါမဲဆန္ဒအရအစိုးရဖွဲ့နိုင်ခဲ့ပေမဲ့အစိုးရဖွဲ့ဝင်တချို့နဲ့လွတ်တော်ကုသလေတချို့ရဲ့ဆွမ်းဆောင်ရေးကတော့မိကွန်းထုတ်စရာဖြစ်ခဲ့ပါတယ်ကုသလေလောင်းတွေထဲမှာသက်ဆိုင်ရာဘာသာရေးအသီးသီးကပညာရှင်တွေပါလာနိုင်တယ်လို့နိုင်ငံရေးလေ့လာကျွမ်းကျင်သူတွေအချို့ကြားပါလာဖို့လည်းလိုအပ်တယ်လို့လေ့လာသ
ေလ31ရက်နေ့အထိထုတ်ပြန်ထားတဲ့အမိန်ကြော်ညာစာပြည်သူတို့ပန်ကြားချက်ညွှန်ကြားချက်တွေကိုဇွန်လ15ရက်နေ့အထိရက်တိုးမြင့်သတ်မှတ်ဆောင်ရွက်ထားတာကြောင့်ဇွန်လ1ရက်နေ့ကနေ15ရက်နေ့အထိကာလအတွင်းလျှက်စစ်တပ်အားသုံးစွဲမှု85ယူနစ်အထိကိုငွေကြေးကောက်ခံမှုကင်းလွတ်ခွင့်ပေးသွားမယ်လို့လျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ကင်းလွတ်ခွင့်ပေးရမှာပြည်သူတွေဘာသာရေးအဖွဲ့အစည်းတွေနဲ့ပြည်တွင်းလူမှုအဖွဲ့အစည်းတွေအတွက်အိမ်သုံးအမျိုးအစားလျှက်စစ်တပ်အားသုံးစွဲမှုအတွက်ပဲဖြစ်ကြောင်းဒါပေမဲ့86ယူနစ်နဲ့အထက်သုံးစွဲတာတွေကိုတော့အလွှာအလိုက်သတ်မှတ်ချက်နှုံးထားတွေအတိုင်းပေးဆောင်ရမယ်လို့လည်းဆိုပါတယ်ရှင် COVID-19 ရောဂါကြာလာတာနဲ့အမျှမွန်ပြည်သစ်ထိန်းချုပ်နယ်မြေကအိမ်တောင်စု 6,000 လောက်အခြေခံစားတောက်ကုန်ပြက်လက်မှုကြုံတွေ့နေရပါတယ်ဒီသတင်းကိုတော့ဇော်လွင်ထွတ်ပေးပို့ထားပါတယ်ရှင်မွန်ပြည်သစ်ပါတီဟာတနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစဲဆိုင်ရာသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်ပါတယ်ပါတီရဲ့ထိန်းချုပ်နယ်မြေမှာတော့ကျွေးရပေါင်း60အိမ်တောင်စု 18,000 နဲ့လူဦးရေ 9,000 ကျော်ရှိနေတာပါလက်တလုံးမှာတော့ကိုဗစ်ရောဂါကြောင့်အလုံးလုံးကင်ဖို့ခက်ခဲစီလာတဲ့အတွက်ကြောင့်အခြေခံစားတောက်ကုန်ပြက်လက်တဲ့အခြေအနေကိုအိမ်တောင်စု 6,000 နီးပါးခံစားနေရတယ်လို့မွန်ပြည်သစ်ပါတီပြည်တွင်းရေးရာဌာနတာဝန်ခံကပြောပါတယ်ကိုဗစ်ကလာကြာလာတဲ့မြောက်ပေါ့ဒီလူလူတွေကအခုကခြံနေပါတယ်အလုတ်ကင်နေတော့ဘုတ်ခွေလန်းတော့ပေါ်တော်လေးကိုညှော့နေလာတယ်ရေရှည်မှာကျတော့အဓိကအခြေခံစားတောက်ကုန်တွေဟိုပြက်လက်လာတဲ့သဘောတွေရှိတယ်ဟိုအများဖြစ်ပြီးနေဆက်မှာရှိတဲ့ဟိုဒီလူလူတွေအတွက်ကျတော့အများကြီးခက်ခဲဖြစ်တယ်အဲဒီလူလူတွေဆိုလို့ရှိရင်ဟို၃ဘုံ၃ဘုံနောက်တော့ဒီခက်ခဲတွေကြုံတွေ့နေရတာပေါ့နော်ဒါကြောင့်အစိုးရအဖွဲ့ကအခြေခံလူဒန်းစားတွေကိုဒုတိယကြိမ်ငွေကြေးထောက်ပံ့မဲ့အစီအစဉ်မှာပြည်သူတွေကိုထည့်သွင်းပေးဖို့အကူအညီတောင်းခံထားပါတယ်။မွန်ပြည်သစ်ပါတီထိန်းချုပ်နယ်မြေကပြည်သူတွေကိုငွေကြေးထောက်ပံ့ပေးဖို့အစိုးရအဖွဲ့ကလှုံ့ဆော်ပေးနေတယ်လို့မွန်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးဝန်ကြီးကပြောပါတယ်။တင်ထားတာကခုနကထောက်ပံ့မယ်၄တောင်းထောက်ပံ့မယ်ဆိုတဲ့ဟာမှာသူ့ဇီယာရွာတွေဆက်မှာထည့်ပေးဖို့ဆိုပြောရတာတော့ကြားတယ်။အဲ့ဒါတော့အစိုးရအဖွဲ့ကသူဟိုဒါထိဟုတ်ဘက်ကတော့ဘယ်လိုထည့်ထားလဲတော့ဘူးလည်းမသိဘူး။လုတ်တာတော့လုတ်နေတယ်ဆိုသိရတယ်လုတ်နေတယ်တင်တာတော့တွေ့တယ်တင်လိုက်တဲ့စာဝင်သွားတာတော့တွေ့တယ်သူတို့လည်းထည့်ပေးမယ်လို့တော့ပြောထားတာတော့ရှိတယ်မွန်ပြစ်ပါတီကိုပြီးခဲ့တဲ့မေလတုန်းကတက်မတော်ကကျမရဲ့အထောက်ကူပစ္စည်းတွေလာရောက်လှူဒန်းတာတွေလှုံ့ဆော်ထားပါတယ်မွန်ပြစ်ပါတီဟာ NRI အစိုးရတက်လာပြီးပြီးခဲ့တဲ့2018ခုနှစ်ဖေဖော်ဝါရီလမှာတနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစဲဆိုင်ရာသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ကျွန်တော်ဇော်လွင်ထွတ်ပါစစ်တွေကနေပုံနာကျွန်းလိုသွားနေတဲ့စစ်ရရင်တချို့ကိုအေးအေးအဖွဲကဒီကနေ့ဂျွန်လ10ရက်နေ့နေ့လယ်တနာရီတို့ဝန်းကျင်မှာတိုက်ခိုက်ခဲ့လို့15မိနစ်ဝန်းကျင်လောက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။အေးအေးတပ်ဖွဲ့ဝင်တွေကပုံနာကျွန်းကိုသွားနေတဲ့စစ်ရရင်တွေက RPG 6လုံး40မမအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်လို့တပ်မတော်သားတချို့ထိခိုက်မှုရှိခဲ့ပြီးစစ်ရရင်လည်းထိခိုက်မှုရှိခဲ့တယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲအတွင်းရေးမှူးဘုံမှုချုပ်ဇော်မင်းထွန်းကအတည်ပြုပါတယ်။တပ်မတော်ဘက်ကပြန်လည်ပြစ်ခတ်မှုတွေလုပ်တဲ့အခါမှာအရက်သားတေဆုံးမှုတွေရှိတယ်လို့ထုတ်ပြန်ပြောဆိုလေရှိကြောင်းလည်းပြောဆိုပါတယ်။အေးအေးအဖွဲ့အနေနဲ့တပ်မတော်ရဲရင်တွေလာရင်ငါးဖန်ပိုက်တွေကိုအရက်သားအယောင်ဆောင်ပြီးချထားလေရှိသလိုတင်းပေါ်ကန့်ကတ်လာတဲ့အခါမှာအခုလိုမျိုးတိုက်ခိုက်မှုတွေလုပ်လေရှိတယ်လို့လည်းဆိုပါတယ်။အစိုးရကအေးအေးအဖွဲ့ကိုအကြမ်းဖက်အဖွဲ့အဖြစ်ကြီးညာထားတဲ့အတွက်အခုကိစ္စနဲ့ပတ်သက်ပြီးအေးအေးဘက်ကိုမေးမြန်းဖို့ရမှာဥပဒေပိုင်းဆိုင်ရာအကန့်အသတ်တွေရှိနေပါတယ်ရှင်။
Agan data tapana pokanya mupia shisu ti shilabi nautale dola bwe shirelu pagan elenyo atenga piosubare di dringoro on du pipu tabare Pagan shiong yin jimu di daga peazido tapana pokanya mudwe dineti shisu shilabi nautale tatula nangwe shirelu pagan piaru leyland sisinide pagan dida elenyo mia dentangani diabari Pia Potter Murigo, Layland Sissi, Jedia, Lolo Lele, Pokan, Tayada, Pidelu, Suwar. Genoru, Mienagaroli, Piale, don't don't jore body, Jere, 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 Pagan Shion Zoom Adwin, Zidi Tabana Poutin Kangayare Payadu Rega at the Sugaro, Nayase Pajirigu, Kayan Tare, Wayen Legu, Michu Gedari, Shibari, Akulu Tabana Poutin Kayamugu, Kayan Saint Tanasayari, Dawin Shidudi, Bubawi, Baisai Dai Sisi Naimu, Losau Nide Lule, Shihon Tudi Tanane, Muda Piada Uzi Tana, Pagan Tanague, Nunja Yimuga, Piosuari. The Ku Genodo, Jumia Chisida, the Pagan El Hanyo and Dembo, no? သူ့အဖွဲ့ကအင်အားတရာလောက်ကျော်လောက်ရှိတယ်ပေါ့အခုတင်အားတရာကျော်လောက်ပဲကျွန်တော်တို့တဲ့ဒီပေါင်းဆက်ပြီးတော့ဒီရင်ကျမှုမွေးနေစေဒေတာလုံချုံရေးကိုတာဝန်ယူပြီးတော့သူတို့လည်းလက်လက်ဆောင်ကြပ်ပြီးတော့လက်လက်ဆောင်ကြပြီးသူတို့ကလည်းသူတို့လည်းကျွန်တော်တို့ပဲအဖွဲ့ဒီဖွဲ့ထားတာပေါ့အဖွဲ့၅ဘွဲ့ဖွဲ့ပြီးတော့သူတို့ကလည်းကျွန်တော်တို့လို၄ဘွဲ့ကိုသူကလာပေါင်းတာပေါ့သူဖွဲ့နဲ
ထာနာဆိုင်ရည်နဲ့ဒီခင်အရှင်ထာနာဆိုင်ရည်နဲ့ဘုံဆောင်ရတာတွေလည်းရှိတယ်ဒါနေမီလုံကြုံရေးအတွက်ကိုပေးကလာအခုလိုစစ်စစ်မှုတွေလုပ်တဲ့အချိန်မှာထာပနာဖောက်ထွင်းတဲ့သူတွေအနေနဲ့နေ့အချိန်မှာမလုံဆောင်ပဲညအချိန်မှာလုံဆောင်နိုင်တဲ့အတွက်ကြောင့်ညဝိုင်းကိုပါတာဝန်ရှိတဲ့သူတွေစစ်စစ်မှုတွေလုံဆောင်တဲ့လို့ပကံဒေသအလန်းညောင်များအတင်းအလုံးမှုဆောင်တူကအကြံပြုပြောဆိုပါတယ်လုံကြု
ကျွန်တော်တို့လုံးတဲ့အလုပ်ကတော့မကောင်းမှုဟူသည်မောင်မိုက်တဲ့အချိန်တို့တိတ်ဆိတ်တဲ့ကျွန်တော်တို့ပတ်တဲ့အချိန်မှာဒီကောင်တွေမလုပ်ပါဘူးအချိန်မှာညအချိန်မှာဘလို့လုံချွေးနဲ့အနေထားနဲ့ပတ်တင်နေဆိုတော့အတွေးခေါ်မျိုးဌာနဆိုင်ရာဝင်ပြီးတော့ကျွန်တော်တို့နဲ့ပူးပေါင်းရင်တော့တော်တော်အဆင်ပြေမှာသဘောရှိတယ်ကိုဗစ် 19 ကာလအတွင်းပကံရှီရောင်းယဉ်ကျေးမှုဒေသကိုဧည့်သည်ဝင်ရောက်မှုတွေကိုမက်လ၄ပိုင်းကလေးကစပြီးပိတ်ထားခဲ့တဲ့အတွက်ကြောင့်အခုချိန်ထိဖျားဘူးနဲ့နိုင်ငံခြားခရီးသည်ဝင်ရောက်မှုမရှိပါဘူး အခုလိုဖျားဖူးတဲ့သူတွေဝင်ရောက်မှုမရှိတဲ့အတွက်ကြောင့်ပကံမှာရှိနေတဲ့ဖျားစီတွေရဲ့လုံခြုံရေးကစိုးရိမ်စရာကောင်းတဲ့အနေအထားမှာရှိနေတယ်လို့ဒေသခံတချို့ကသုံးသပ်ပြောဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာစကိုင်းတိုင်းဒေသကြီးနဲ့ထိစပ်နေတဲ့အိန္ဒိယနိုင်ငံအိုက်ဇောမြို့မှာယောဂါပိုးတွေ့ရှိသူများလာတဲ့အတွက်ကလေးမျိုးဒေသခံတွေက COVID-19ရောဂါပိုးဒုတိယလှိုင်းအတွက်စိုးရိမ်နေကြပါတယ်။ချင်းပြည်နယ်ကိုပြန်မဲ့ပြည်ပပြန်တွေရှိနေကြပြီးအိုက်ဇောမြို့မှာ positive လူနာအရေးအတွက်40လောက်ရှိနေတာကြောင့်စကိုင်းတိုင်းကလေးမျိုးဒေသခံတွေအနေနဲ့ COVID-19ဒုတိယလှိုင်းပြင်းထန်လာမှာကိုစိုးရိမ်နေကြပါတယ်။ကလေးမျိုးCOVID-19ကာကွယ်တားဆီးရေးကော်မတီဝင်ကိုဆိုးကအိုက်ဇောမြို့မှာပြိမိနေတဲ့မြန်မာနိုင်ငံသား200ကျော်ရှိနေပြီးတရားဝင်လက်မခံလို့ခိုးဝင်လာကြရင်စိုးရိမ်စရာဖြစ်သွားမယ်လို့ဆိုပါတယ်။ အခုကိစ္စကိုချင်းပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအစိုးရတို့ပူးပေါင်းပြီးစနစ်တကျပြန်လည်ခေါ်ယူပြီးတော့စောင့်ကြည့်ရေးစခန်းမှာထားစီခြင်းနဲ့လို့လဲဆိုပါတယ်ဒီကနေ့အထိကလေးမျိုးကကျေးရွာတွေရဲ့ကွာရန်တင်းစခန်းတွေမှာပြည်ပကနေပြန်လာသူ136ယောက်နဲ့သူနာပြုသင်တန်းကျောင်းကွာရန်တင်းမှာရှိတဲ့50လေးယောက်တို့ရဲ့ဓာတ်ခွဲနမူနာတွေကိုပေးပို့ထားပြီးအဖြေစောင့်ဆိုင်နေစေဖြစ်ပါတယ်ကလေးမျိုးမ
ในเรื่องงานประจำเหตุระเบียบสีเสกว่าฮะเสกว่าเปลี่ยนลุนีบาเปลี่ยนลายเลยลงยีลงงานเช่นเวลาเปลี่ยนไปเปลี่ยนผิวจอกาทั้งเป็นปูทาราบาเช่นเช่นกูมีมากูเป็นนายดีโยกาพิบามุจังตัวละก็ได้ได้ยี่สิบลาบีโดในเจ้ากูเต็มปูนี่อะไรยี่ทั่วกูนี่เลยยังไว้จ้าเส้นนี่บาร์เลย เจ้าของงานเป็นยี่จูลงงานพิเศษเลยก็รอช่างว่ามันจะเป็นยี่จ้าตัวละรอสี่เดือนลูกคนเดียวก็สูบไปเลย
人工话生命阿是嘛？你也绝对不是两张，学不了阿是股，那里养在女股，表示养差的吧嘞？那得了，一路眼看那嘛，人家那些阿比目的，一步路的两张。咱们那对嘛，三年一卡普龙一对，一路眼看那股，苏亚一般目目的路的路，一路眼破旧个表吧嘞？今年苏亚一家伙，今年那个金毛路马路南路嘛，啊，像前几年苏亚一家伙偏没有，都是路南里的嘛，金毛路啊，你把这龙门的公路都给他了，把你龙门我不如顺利的家，那个老五张没了，好了，把龙门进来了，真的。你们那年一龙眼跟那哈第二批股顶部木呢，底价米股呢也比较，本来平啊平时也米的，一条公里股养差也木股，去看它了吧？来到了股票油价涨比八股，一条公比四也顶部路没压的路，比如每笔一龙眼对价来，面来的比是哪批包你吧嘞？真的比票价吧，看呀。COVID-19 将体检多的 SME 龙眼员工接等东张提偷窃被断马皮币。内地大员工若无啥被偷窃被断马吧，底的人工若内联昂被捕他吧的先。慢慢看看商业的龙安瑞股呗，偷窃被盗嘛，撇窄路。第三呢，那是什么朋友一盘张文喜都个表白的？现在都话了，啥不 ？industry 不，工厂龙木龙安的也集团没，那块叫 retail 的公司的集团没，啊，这个那比如那 service 那里，或者龙安的集团没，那块叫了上路的龙 construction 的集团没，那块叫了对五商的龙安的集团没。各位讲，你们那个嘛是的，二三米龙眼苗子啊，提个目的皮包给吧的。他讲，提龙眼那个，原来高门拉不收烟，这个前卫路啊里的龙眼那个，七百步路的路，二三米龙眼路改里都五个标吧的。挂了二三米里的，啥的，哎，奶奶我的，哎，奶奶这里的什么，比如各位姐吃多的，他家罗，这个我妈的，我平时的。没找到的旅游旅游的我呢好像没有那么出来的旅游旅游哎就搞了如果路的经济的我都要家里没什么路不必要干不必要的什么路钱的不便宜我离他比较都会最近的家里的我都变得比较路的什么你再看你不发表现来阿姑阿三米对对请为特区老公就住北面加特潘马勒阿弟龙安里出来的公民系列股那个那个几个要不苏亚呢店铺里个上月北部路的路，西外边伢先五个标牌的，这边二三米龙安路呀，南岸也白马交友都不会骗你的转，苏亚个他故意偷办白内马，一地内面泥塘里，你们那个嘛苗种对你呀的皮带路苏吧的，你们那个嘛这马建个，新一标的几的样样的，对对吧的，对比哦，都是龙安干干的啊。拍拍嘎嘎，半步步，半步步，伢一路吧嘞。就那个，人家那个，第七辈的伢嘛，龙娃，哦，喏，帮比西里嘛，八辈的七辈男的 ，MSMB 的啊，哦，武钢那里，武钢模，武模那嘛吧。就说到这一级吧嘞，我都拆皮布吧。那到比到顶坡的呢，那啥呀，人家一把的呀，马肯下皮布路吧嘞。你妈苏亚你呢？苏亚不接龙尾表达后，偏西南部一段，阿言阿富汗的多拉丹可能呀，格巴邦阿的多拉丹呢呀，伊迪比干的多拉丹超子，古纳尤个古达一段多拉丹阿子个，格巴邦阿切乌塔比，阿迪切乌的呢不得比，十超级秒比当路路多干的低比乌塔巴嘞，只能你领养吧。阿古塞拉比，南苏亚南安那个的人会过来电视比巴欧美先。